AI ကိုဘာမှမသိသေးတဲ့ဒီဒါလူတွေရှိမယ်ပေါ့နော်ဒါ SMB လုပ်ငန်းရှင်တွေရှိမယ်ဒါចောင်းသားတွေလည်းချီကောင်းရှိမယ်ပေါ့နော်အဲ့လိုလူတွေတက်ဒီဗီဒီယိုလေးဒါပြင်ဆင်ထားတာဖြစ်တယ်ဒီနေ့မှာဒီ Facebook caption ကိုဖုန်းတစ်လုံးနဲ့ဒီအလုပ်ဖြစ်အောင်ယင်းကြီးကိုဒါတစ်စင်ချင်းဒါလုပ်ပြသွားမယ်များသောအားဖြင့်ကျွန်တော်ကဘယ်လုပ်ငန်းမဆိုပေါ့နော်ရှမ်ပူခေါင်းလျှော်ရည်လုပ်ငန်းဖြစ်ဖြစ်စားသောက်ဆိုင်လုပ်ငန်းဖြစ်ဖြစ် online shop လုပ်ငန်းဖြစ်ဖြစ် SMB လုပ်ငန်းအားလုံးသုံးလို့ရတယ်ပြီးတော့တကယ်ကိုဒီ AI ကိုအစားနေလေ့လာခြင်းတဲ့လူတွေလည်းဒီဗီဒီယိုလေးကိုဒါကြည့်သွားလို့ရပါတယ်AI level 1ဆိုတာကကျွန်တော်ဒါ coding ကျွန်တော်ရေးစရာမလိုသင်တက်စရာလည်းမလိုဘူးပေါ့နော်ဒါ English လိုကျွမ်းကျင်ဖို့လည်းဒါကျွန်တော်တို့မလိုအပ်ဘူးကျွန်တော်ကအဓိကတော့ AI ကိုကျွန်တော်ကလက်ထောက်တယောက်လိုသုံးပြီးတော့ကျွန်တော်ကဒါစာရေးခိုင်းတာဒါပဲဖြစ်ပါတယ်ပေါ့နော်ဒီအဆင့်ကကျွန်တော်ကဒီ SMB owner တွေအတွက်ကျွန်တော်အကျိုးရှိသလိုဒီ AI ကို level AI ကိုအဓိကစာပြီးလေ့လာခြင်းနဲ့သူတွေတက်လည်းဒါအကျိုးအများကြီးရှိမှာဖြစ်ပါတယ်ဘင်္ဂနာတွေအများဆုံးမားတာဒါ3ခုရှိရပေါ့နော်ပထမဆုံးတစ်ချက်ကကျွန်တော်ကဒီ caption လို့ရေးပေးပြီးတော့ကျွန်တော်ကတကြောင်းလေးနဲ့ကျွန်တော်က AI ကိုဒါကျွန်တော်တို့မေးတာပြီးတော့ကျွန်တော်နံပါတ်1ကကျွန်တော်က target customer မပြောတာပေါ့နော်ဒီကျွန်တော်ရဲ့ target customer ဘယ်သူလဲလို့ထည့်မပြောတာပြီးနံပါတ်3က AI ပေးတာကိုမပြင်ဘဲနဲ့တန်းပြီးတော့ကျွန်တော်ကဒီ Facebook caption မှာကျွန်တော် Facebook post မှာတင်လိုက်တာမျိုးပေါ့နော်ဒါတွေလုပ်တာဒီကကျွန်တော်ကဘင်္ဂနာတွေမှားတတ်တဲ့အချက်တွေဖြစ်တယ်ကျွန်တော်ကပြီးတော့ prompt engineering ဆိုတာကျွန်တော်က AI ကိုသင်ကြားသလိုပြတတ်တဲ့နည်းဖြစ်တယ် prompt engineering ကိုမသိဘဲနဲ့ကျွန်တော်ကဒီ caption တွေရေးတဲ့နေရာမှာကျွန်တော်အခက်အခဲပေါင်းများစွာကျွန်တော်တွေ့နိုင်တယ်လူကိုအလုပ်လုပ်လို့ပြောတာနဲ့မတူပဲဘာလို့ရမလဲတိတိကျကျဒါပေးရတယ်ပေါ့နော် AI လည်းဒါအတူတူပါပဲ AI ကိုလည်းကျွန်တော်ကကျွန်တော်အတွက်အတိအကျရေးပေးပါကိုကျွန်တော်ကတိတိကျလေးဒါရေးပေးရတဲ့prompt ရေးနည်းဖြစ်ပါတယ် prompt ကအနည်းဆုံးတော့5ချက်တော့ပါရမယ်နံပါတ်1က role ပေါ့နော် AI ကဘာတူလဲဆိုတာကိုကျွန်တော်ကဒါထည့်ရေးပေးရမယ်ဒီနံပါတ်2 product ပေါ့နော် product ကကြတော့ဒီဘာပစ္စည်းလဲကိုယ့်ရဲ့ပစ္စည်းဝန်ဆောင်မှုဖြစ်ဖြစ်เนาะဒါကိုလည်းကျွန်တော်ထည့်ရေးပေးရမယ်ဒီနံပါတ်3ကကျွန်တော် customer ကကျွန်တော်ကဘယ်သူ့ကိုရောင်း target ထားပြီးရောင်းမလဲဒါကိုကျွန်တော်ကထည့်ပြီးတော့ရေးပေးရမယ်ပြီးနံပါတ်4ကကျွန်တော် goal ပေါ့နော် goal သတ်မှတ်ပေးရမယ်ဘာရခြင်းလဲကျွန်တော် DM လားကျွန်တော်က direct message ရချင်တာလားcomment လိုချင်တာလားပေါ့နော်ဒါတွေကျွန်တော်ကထည့်ပြီးတော့ရေးပေးရမယ်ပြီးတော့ output ပေါ့နံပါတ်5က output ကဘယ်လိုပုံစံနဲ့ပေးခြင်းလဲဒါတွေကိုပါကျွန်တော်ကအတူလားအရှည်လားဒီလိုနည်းနည်းအတူနည်းနည်းရှည်လားပေါ့နော်အဲ့လိုလေးကျွန်တော်ကဒါအဲ့လိုပုံစံလေးပဲကျွန်တော်ကရေးပေးရမယ်အခုဒီ frame အခုဆိုရင်အခုပေါ့နော်ဒီ frame ဘောအတိုင်းပဲတခါတည်း prompt တိဆောက်ပြမယ်ဒီ structure ကိုဒါဘယ်သူမဆိုပေါ့နော်ဒီ AI ကိုစာပြီးလေ့လာနေတဲ့သူပဲဖြစ်ဖြစ် SME အားလုံးလုပ်ငန်းရှင်တွေပဲဖြစ်ဖြစ်ဒါကိုပြောင်းသုံးလို့ရပါတယ်ပေါ့နော်အောက်မှာဆိုဒီကောင်ကိုကျွန်တော်အရင်ဆုံးဒါ face လုပ်လိုက်မယ်ပြီးတော့ ChatGPT ဝင်ထားတယ်ပေါ့နော် ChatGPT ဝင်ထဲမှာကျွန်တော်ကဒါ send ပို့လိုက်မယ်ပေါ့ပြီးရင်သူ့ရဲ့ဒါပေးပို့လာတဲ့အရာတွေကိုကျွန်တော်တို့ဒါကြည့်မယ်ဒီမှာသူဒါချက်ချင်းကျွန်တော်ရေးနေပြီးတော့ target တွေပေါ့နော်သူအကုန်လုံးသတ်မှတ်ပြီးတော့ပေါ့နော်ဒါသူရေးပေးနေပြီပေါ့နော်ဒါတွေကိုကျွန်တော်ကတေချာလေးကိုဒါကြည့်မယ်ဒါ hot data သူကျွန်တော်ရေးပေးနေပြီhot ဆိုတော့ကကျွန်တော်ကတကယ်ကိုစပြီးတော့ဗီဒီယိုတစ်ပုဒ်မှာဖြစ်ဖြစ်ဒါ caption တစ်ချောင်းမှာဖြစ်ဖြစ်ဒါလူတွေကိုတန်းပြီးတော့ဒါက3စက္ကန့်အတွင်းမှာတန်းပြီးတော့ကိုယ့်ရဲ့ဆွဲဆောက်မှုရှိတဲ့စာသားတွေကိုမြင်သွားနိုင်အောင်အတွက်ပြီးတော့ဆွဲဆောက်မှုရှိအောင်ရေးတဲ့ဒါစာသားတွေဖြစ်ပါတယ်နော်အဓိကတော့ဒီမှာဒီကောင်ဆို number 5မှာဆိုရင်ဒါ daily use သုံးကျင်လားမပြင်းမထန်ပဲတည်င်းစေတဲ့အမျိုးအစားဒီကောင်ဆိုကျွန်တော်တို့တိတ်ပြီးတော့သုံးရတာအဆင်ပြေမှာမဟုတ်ဘူးဒီကပေါ့နံပါတ်3ဆိုရင်ညနေမှာခေါင်းစီပြန်ပြီးလေးလံနေတက်လာပေါ့ဒါလေးဆိုရင်ဒါမစိုးဘူးပေါ့နော်ဒီလိုဟာလေးကျွန်တော်တို့သုံးလို့ရမယ်ပြီးတော့ caption မှာဆိုကျွန်တော်တို့3မျိုးပေးထားတယ်ပြီးတော့အတူအလက်အရှိလို့ပြီးအတူမှာလည်းကျွန်တော်က copy paste ပေါ့နော်ဒါလေးကျွန်တော်တို့ဒါကြည့်လို့ရအလက်ဆိုရင်ဒါနည်းနည်းရှည်ပေါ့နည်းနည်းလေးရှည်တယ်ပေါ့နော် 9 star daily ဒါ900 ml ဆိုပြီးတော့သူရေးပေးထားတယ်1200ပေါ့နော်ရေးပေးထားတယ်ပြီးရင်တော့လိုချင်တော့ဒါ comment ထားပါတော့ inbox မှာဈေးပို့ဆောင်မှုပြင်ပေးမယ်ပေါ့နော်အဲ့လိုရေးတာအရှိဆိုရင်တော့ဒါအရှိဆုံးပေါ့နော်ဒီထဲမှာတော်တော်ရှည်မယ်သူရှည်တာရေးပေးထားတယ်ပေါ့နော်ဒီတဲ့ပို့အရှိလိုချင်လို့ရှိရင်လည်းဒါကိုဘယ်လောက်စာလုံးရေးဘယ်လောက်ဆိုပြီးတော့ဒါရေးထည့်ရေးပြီးလို့ရတယ်ပေါ့နော်ဒီမှာဆိုရင်စိတ်ဝင်စားရင် daily clean လို့ဒါ comment ထားပါပေါ့နော်ဒါတွေကိုပါသူဒါတေးကြအတိအကျရေးသွားတယ်ပြီးတော့ CTA ဆိုတာကျွန်တော်ကထည့်ပေးရရင်ပေါ့နော် CTA ကကျတော့ကျွန်တော် call to action ဒါကျွန်တော်တို့ဖြစ်တယ် call to action ကကျွန်တော်ကကျတော့ဟို daily လို့ comment ထားပါတော့ဒီ caption ရဲ့အောက်မှာကျွန်တော်ကထည့်ရေးပေးရတဲ့အရာပေါ့နော်ဒါလေးတွေဒါမှမဟုတ်ရင်ကျွန်တော်900လို့ comment စေcomment မှတ်ပြီးတော့ဈေးအပေါင်းတာပို့ဆောင်တစ်ခါလေးပြင်ပေးမယ်လို့เนาะဒီလိုလေးကျွန်တော်ကအောက်ဆုံးမှာဒီ caption ရဲ့အောက်မှာကျွန်တော်ကဒါထည့်ရေးရတဲ့အရာတွေပေါ့နော်ပြီး hashtag ကလည်းကျွန်တော်ကအရေးကြီးတယ် hashtag ကတစ်ခါတည်း
သူကျွန်တော်ကအကောင်းဆုံးပေါ့ကျွန်တော်ရဲ့ဒီ caption ကျွန်တော်ရဲ့ product နဲ့ကိုက်ညီမဲ့ hashtag တွေကိုကျွန်တော်ကရေးရွှေ့ခိုင်းလိုက်မယ်ပေါ့နော်အဲဒါတခါလေကျွန်တော်ဒီထဲကကျွန်တော်ကလိုတဲ့အရာတွေကျွန်တော်ကအကောင်းဆုံးကျွန်တော်သုံးလို့ရတယ်ဒါကတော့ကျွန်တော်ဒီလုံးဝကိုကျွန်တော်ကဒီကျွန်တော်လိုချင်တဲ့ပုံစံအတိုင်းဒါထွက်လာတာဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်က AI ပေးသမျှကိုကျွန်တော်ကမသုံးနဲ့ကျွန်တော်ရွေးသုံးရမယ်ဖြစ်ပါတယ်ဟို target ပေးကြရတယ်ကျွန်တော်ကဒီဖုန်သေးဆိုတော့ကျွန်တော်ပြောခဲ့တယ်မှာဟုတ်တယ် CTA ဓာတ်တွေပေါ့နော်အဲ့လိုတေချာလေးရွေးရမယ်caption တစ်ခုမှာ CTA ကိုတစ်ခုလေးထားပြီးတော့လူကို action တစ်ခုပဲခိုင်းပေါ့နော်အဓိကဒါတွေအရေးကြီးတယ်ပြီးတော့ဒီခုနပြောခဲ့သလိုပဲ DM daily တို့ comment price ဒါတွေကအရေးကြီးတယ်ပြီးတော့နောက်ထပ်သတိထားမယ့်အချက်၃ချက်ကကျွန်တော်က prompt ကိုတစ်ချောင်းလေးနဲ့ကျွန်တော်မမေးပါနဲ့ပြီးတော့မှပြီးရင်နောက်ထပ်ကျွန်တော်ကminute ကပါလဲဆိုကျွန်တော် customer ကိုဘယ်တော့မှဖျောက်ပြီးတော့မမေးနဲ့ customer အတိအကျဖော်ပြပေး customer တွေအတွက်ကျွန်တော်ကဒါကိုရေးမှလဲဆိုအတိအကျဖော်ပြပေးပြီးတော့နံပါတ်3ကကျွန်တော်က AI ကိုယုံကြည်လွန်းပြီးတော့မပြင်ပဲပေါ့ဒီကောင်ဘာမှမပြင်ပဲနဲ့ဒီဟာစာသားလေးစာလုံးပေါင်းနဲ့မာနေလားဘာမှမကြည့်ပဲနဲ့ကျွန်တော်ကတန်းတင်လိုက်တာမျိုးဒါမလုပ်ပါနဲ့ AI ဆိုတာကျွန်တော်ကလက်ထောက်ပေါ့နော်အဓိကဆုံးဖြတ်ရမယ့်လူကကျွန်တော်ဒါလူသားတွေပဲဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဒီနေ့ဒါသင်ယူဒီနေ့ကျွန်တော်ဒီနေ့ပြပေးခဲ့တာဒီနေ့ကျွန်တော်လုပ်ပြခဲ့တာကျွန်တော်3ချက်ရှိရပါတော့ပြီးတော့5ချက်ကျွန်တော် framework ပြခဲ့ပြီးတယ်ပြီးတော့ question structure ကျွန်တော်ပြခဲ့ပြီးတယ်ပြီးတော့ output ရွေးသုံးနည်းလည်းကျွန်တော်ဒါပြပေးခဲ့တယ်ကြည့်ရတော့ prompt ဒီ template ကိုလိုချင်လို့ရှိရင် comment မှာ prompt လို့ဒါရေးခဲ့ပြီးပါနောက် lesson မှာလည်းကျွန်တော်ကဒီ customer message ကိုကျွန်တော်ကပြန်ပြီးတော့ order ပြန်ဆွဲနည်းကျွန်တော်ဒါပြန်ဆွဲနည်းနဲ့ပတ်သက်ပြီးကျွန်တော်တင်ပြပါမယ်ဒါ subscribe လေးဒါလုပ်ထားပေးပါ